ရင်ဆုံးစစ်ကောင်စီကလုံချုံရင်းနဲ့အုတ်ချုံရေးဆိုင်ရာရန်ရဲတွေကိုနှောက်ဆက်အထီးပါတိုက်ခိုက်ချိန်ကလွှဲရင်တပ်မတော်ရဲ့စစ်ရေးဆိုင်ရာလှုပ်ရှားမှုတွေကို2023နှစ်လုံကိုအပြစ်ခတ်ရဲဆဲတယ်လို့ကြေညာတဲ့အပေါ်ဘလို့မြင်ပါတလဲစစ်တပ်ကလုံချုံရင်းနဲ့အုတ်ချုံရန်ရဲတွေကိုအဲနှောက်ရှင်းတိုက်မယ်လို့ပြောတယ်။ဟောအဲ့ဒါကလွဲပြီးတော့စစ်ရေးလှုပ်ရှားမှုတွေကို2023မှာရပ်ထားမယ်လို့ဟိုဆိုတော့ဒါမေးစရာရှိပါလား။เนาะအခုလက်ရှိပေါ့เนาะသကိုင်းဟာလာမကွေးပြည်အပွင့်တနင်္ဂနွေလုံးမှာဖြစ်နေတဲ့တိုက်ပွဲတွေက တူကတော့တွားတိုက်နေလို့ဖြစ်ပါတယ်เนาะကျွန်တော်တို့လူတို့ကသူ့ရဲ့စတော့ကားမှုတွေကိုဟိုခုခံကာကွယ်နေတာဖြစ်တယ်เนาะအဲတော့ကိုယ့်ကိုယ်ကိုကျွန်တော်တို့ခုခံကာကွယ်နေတာဖြစ်ပါတယ်အဲတော့2010နှစ်တနင်္လာမှအဲကျွန်တော်တို့ဟိုပြည့်စုံထားတဲ့တိုင်ပွဲအမှတ်တမ်းပေါ့เนาะဒါရီကကျွန်တော်တို့လိုအပ်ချက်တော့ကျွန်တော်တို့ရှိပါသေးတယ်အဲကျွန်တော်တို့နာနယ်လောက်ပြည့်စုံထားတဲ့မှတ်တမ်းတွေမှာတော့ဟိုတက်တဲ့ PDF တွေကျွန်တော်တို့2120အချင်းဖြစ်ခဲ့ပါတယ်เนาะနောက်တစ်ခါတော့တက်နေရကျွန်တော်တို့ NC လက်မှတ်ထိုးထားတဲ့ EO တွေနဲ့1063ခုချိန်ပါအဲနောက်တစ်ခါတော့တက်နေကျွန်တော်တို့ သမတ်မတွန်းထားတဲ့အင်စီလက်မမတွန်းထားတဲ့ကျွန်တော်ဤရုံနဲ့တိုက်ပွဲတွေဖြစ်တာအလုံး၈၂ကြိမ်ရှိပါတယ်เนาะအဲ့တော့သူကကတော့ပြေကန်ရေးဆင်းထားတယ်လို့ပြောတယ်เนาะအဲ့တော့သူကလာတိုက်လို့ဖြစ်တယ်เนาะကျွန်တော်တို့နယ်မြေတွေကိုသူလာလို့ဖြစ်တယ်เนาะအဲ့တော့အင်စီရဲ့စာချုံးရဆိုရင်ကျွန်တော်တို့ချုပ်တင်အကြောင်းကြားရမှာဖြစ်တယ်เนาะဒါပေမဲ့အဲ့ဒီအစီအမင်စကမ်းတွေအလုံးကိုလည်းအဲသူကလက်နာခြင်းမရှိဘူးဖြစ်တယ်เนาะဒါကြောင့်ကျွန်တော်တို့တိုက်ပွဲတွေဖြစ်နေတာဖြစ်တယ်ကျွန်တော်တို့ကတွားရောက်ချူကြပြီးကျွန်တော်တို့တိုင်နေတဲ့တိုက်ပွဲတွေမဟုတ်ပါဘူး ပြီးတော့စစ်ခေါင်းဆောင်ကတနနိုင်ငံလုံးအကြမ်းလက်မရှိရွေးကောက်ပွဲကျင်းပမယ်။တိုင်းပြည်ကမူလအခြေအနေတိုင်းအင်းချမ်းစီဖို့ဆောင်ရွက်နေတယ်လို့ပြောဆိုမှုကလက်တွေ့နဲ့ဘယ်လိုများကွာခြားမှုတွေရှိနေမလဲသုံးသပ်ပေးပါဦး။အခုဒီအခြေအနေကစစ်တပ်ပက်ဆက်ကအငြင်းလွလွဟိုကြားနေရတဲ့အခြေအနေဖြစ်တာကြောင့်အဲကျွန်တော်တို့ရွေးနေပြီဖြစ်ပါတယ်။ အဲဘာကြောင့်လဲဆိုတော့အပြောတမျိုးအလုပ်တမျိုးဖြစ်နေလို့ဖြစ်ပါတယ်အဲတိုင်းဒီအခြေအနေရဆိုးအောင်ဆောင်းခက်တာဘယ်သူလဲအဲ့ဒါမိကွင်းရှိပါတယ်အဲ့ဒါစစ်တက်ကဖြစ်ပါတယ်အခုတော့ပုံမှန်အခြေအနေရောက်အောင် जूझ ရနေပါတယ်ဆိုတော့ဟိုသူစကားကရှင်းအောင်မညီဘူးဖြစ်နေတယ်အဲ့တော့ရေစရာဖြစ်နေပါတယ် နော်အဲ့တော့ရွေးကောက်ပွဲကိုကျွန်တော်တင်တော်တော့ဒီနေ့နိုင်ငံရေးရှင်နေအောက်မှာအင်းပြောသွက်လောက်မလွယ်ဘူးလို့ထင်ပါတယ်တတ်တစ်ချက်ပါနောက်တစ်ခုကတော့ဒီမိုကရေစီပြန်စီခဲ့တဲ့သူကဒီမိုကရေစီဖေဒရယ်ပြည်တော်စုကိုတည်ဆောက်မယ်ဆိုတော့ဟိုဒါကအတော်လေးရည်စရာကောင်းတယ်လို့မြင်ပါတယ်နောက်တစ်ခုကစေခေါဆောင်ပြောတဲ့ဖွံ့ဖြိုးရေးရို့ငင်းချမ်းရေးရို့ဆိုတာလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးပြဿနာအချက်အသေးလေးကိုကြည့်ရင်တကယ်ပဲအဆပြေရှိတဲ့နေ့တစ်နှစ်လို့မြင်မိသလားဒီအပေါ်မှာဘလို့သုံးသက်ပါသလဲသူ့မိငွေနဲ့မှာပြောသွားတယ် အဲပုံပြွတ်တက်နေတဲ့ညဉ့်ညင်းရေးဆိုတာအဲအခုအမြောက်တံတွေလင်းရင်ဘောင်းတံတွေအဲပြည်တွင်းစစ်ပွဲဆောင်တွေကိုပြောတာလားအဲ့ဒါမင်းရှားဖြစ်ပါတယ်နောက်တော့ကတော့အောက်ချိန်မှာဘားတွေဖြစ်နေလဲဆိုတော့ကျွန်တော်ဒီနေ့သူတည်ချတိပုံမရအောင်လို့တည်နေအခုဆိုရင်ရန်ကုန်လှိုင်းတရမှာဟိုအဲဇင်းကိုໃຫယံမိုးအိမ်တိုင်ရတယ်နော်အဲ့တော့ရက်ကျော်သွာလို့ဆိုပြီးတော့လူတစ်ယောက်ကို900တောင်းလေ နော်အဲ့တော့ဒါကဘာကိုပြတယ်လဲဆိုတော့ဟိုလူတုမှလုံချုံမှုမရှိဘူးဆိုတာကိုပြနေတာဖြစ်တယ်။အဲ့တော့လူတုကလုံချုံမှုတနည်းအားဖြင့်ပြောရရင်လူသားပွားကလုံချုံမှုမရှိပဲရင်းနှိုင်းအစပြုမှုလို့ကျွန်တော်ထင်တယ်ပြောလို့မရဘူးလို့ကျွန်တော်မြင်ပါတယ်။နောက်ဆုံးအနေနဲ့2023ခုနှစ်ဟာမျိုးဥတော်တယ်ရည်အတွက်ဘယ်လောက်ထိအရေးကြီးလဲဒီပေါ်မှာတဘောတာမှတ်ချက်ပြောပြပေးပါဘူး။ 2023ကတော့ကျွန်တော်တို့အတွက်အရေးကြီးတဲ့အနေနဲ့လို့ကျွန်တော်မြင်ပါတယ်။အဲကျွန်တော်တို့အင်အားစုတွေလည်းအခုဆိယနာရှင်စနစ်ခြုံငုံရွတ်ပေါ့နော်။အဲစူးစမ်းနေရဖြစ်ပါတယ်။အဆစ်တက်ကတော့2023ရွေးကောက်ပွဲနဲ့အသူ့ရဲ့နိုင်ငံရေးအချက်အလက်တွေကိုဖျက်ရှင်းဖို့စူးစမ်းနေတယ်။အဒါလည်းကျွန်တော်တို့အဲ့ဒီ2023ကဟာရွေးကောက်ပွဲဖြစ်တယ်မဖြစ်ဘူးဆိုတာကျွန်တော်တင်တယ်ကျွန်တော်စောင့်ကြည့်ရမှာဖြစ်ပါတယ်။